ယာမူလင်တကြနန္ဒီဝတ္တနောဧဝမေဝသယောဒုဇယဒုဇယမင်္ဂလင်တကြနန္တကိဝေမေအပေါင်းတို့ဤနန္ဒီဝတ္တနောနိတ္တံရှင်လံဝံမြောက်ခြင်းကိုအစင်မပြဖြစ်သောစေတဒုဝါစေတတိ တေဇာမုနိအာဂာတိကသတ္တယပြမုနိငါးပါးတို့၏ဥပ္ပယပရမေသုံးလို့ဆွေဖြစ်ပေသည်တာဂိနွယ်ပွားများစွာဖျားသည်ဗောဓိယဗောဓိပေမူလေနိတ္တကုဆိုသောအပ္ပရာစိတပလင်တော်ထက်မှတရားတော်ယထာမငါးပါးကိုပလင်ကုန်စင်အောင်မြင်တော်မူရသလိုဧဝမေဝဧဝတ္တဗမထာယုထောအတု သောမေဟိပိတရားရှိခင်စိတ်ကောင်းဝင်နေကြသည်တင်းသူတော်စဉ်ပရိသတ်အပေါင်းတို့သည်လည်းပဲဇေယံဘေးရန်ခပင်အောင်မြင်ခြင်းသည်ဟောတုမုချမသွေးဖြစ်ပါစေတည်းတရားမင်္ဂလေအောင်ရအောင်ကြောင့်အောင်မင်္ဂလာတရားပေါင်းတို့ကိုဇေယတုဇေယဟောခရီးရောက်အောင် ပြီးမြောက်တင်တဲ့အောင်မြင်နိုင်ကြပါစေကုန်သတည်း။တရောင်၃၆၈ခုမြတ်သူလဇံ၆ရည်နှစ်မေကူတိုင်ဘေကူမြို့ဥတ္တမြို့တိချမ်းမြေမြေကျောင်း၌တွင်၌ကျေးဇူးတော်ရှင်ကပ္ပသာသနာပြုအက္ကမဟာပဏိတမဟာရှိဆရာတော်ဘုရားကြီးဥပနေတယကိုခံယူပြီးတော့တတိပဌာန်လို့ကျင့်ကြံကြိုးကိုအားထုတ်ကနေကြကုန်သောယဟန်တမနိယောဂီသူတော်စင်တို့အားအယုံဆုံးဒါနအနေအဖြင့်ဥတ္တဟံဒေါခင်တောင်းတို့ကိုရည်စိုးပြီးတော့တာမောင်ကျ
ba on do the sain no go ji su bi do ma yai ma la ji ni ma de su shwe jin myo ga sat ga lu dana phit par de naw de ga yan tam ni yogi tu ro sin mya taw yi tong yi se jo yi phit ma pin ba ma sin chu nga yi man mi do di se set si u wan ji do tai mi tami ma ji chu thon pya la nga အလိုတော်ငွေကျက်နှစ်တောင်းနဲ့ကိုကျော်မျိုးမဝေဝေတင်အောင်တစ္ဆာတစ္ဆက်အကိုမျိုးကကျက်နှစ်တောင်းဟောခလိုက်မဆန္ဒစဉ်တာမောင်လမင်းနိုင်တနပြေမျိုးကအလိုတော်ငွေကျက်တောင်းတို့ကိုဒီကနေ့လူတန်းအသိဒီတဲ့ချအနုမောဒနာဓမ္မသဘင်တရားပွဲနိုင်ဟောကြားအပ်တော်ခန္ဓာလေးတွင်ရိတ်ခါတင်လို့အမည်ပေးထားတဲ့တရားတော် အဲ့ဒီခန္ဓာလေးတွင်ရိတ်ခါတင်လို့အမည်ပေးထားတဲ့ဓမ္မကထာဒေသနာ။ဟောကြားမိဖြစ်လေသောကြောင့်တရားဟောကြားသည်မိ။တရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်။တပ္ပိညုဘုရားရှင်ကိုရောမြတ်ကြီးကိုရောသေးသောအလုပ်ချီမောရှိကိုရေဓမ္မသဘင်စတင်ပွင့်ညာရအောင်။အလုံးမရိတ်တံပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါ။ ဘုရင်ကဓမ္မဒနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားခြေကျူးကိုရောပူဇော်အပ်တဲ့နမေကာရဖယားရှိခိုးဖြင့်ဘုရားရှင်ကိုပူဇော်၍ဓမ္မသဘင်စတင်ဖွညာရအောင်ဥရေတိဒါနီလောကိညုစန္တိမာဓမ္မတိရကုမဘာတေတိအိမေသံဓုဓမ္မရံတိဓာတုစု ဒါနီဒါနီဘုရားတိဟူသောယရဏစံယုံကြောင့်ဒရပန်းငုံတို့ဖြံဖြံစံစုံတင့်၍အစွမ်းကုန်ပွင့်ရမည်ယခုခါကာလသမယနာ၏ဓမ္မတိရကုရွှေမြယောင်းနေလယောင်းတွေတွေလယောင်းတို့ထဲကလေးကရမကအဝင်းကြည်ပ၍အလင်းတိတလဖြံပြပွားနိုင်သဖြင့် ကပန်တလွမ်းမှာယရဏတရားဤဟူသောအရာဝါလည်းရှိတော်မူပါ၏ထသော။လောကိညု
လူအကြောင်းတွေနဲ့အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှင်ရှင်သမျှမိမိရရအခက်မဲ့ထင်းမြင်ရှင်ဘယ်တည်းမြလက်တင်ထားတဲ့ကဲ့သို့ပိုင်းကြဝေပံတပိညုတ္တရွှေညာတော်ဖြင့်ဧကံတိမီနာဘုရားဘေသာတော်စန္ဒီမာတကဘာလုံးမှာသာဆုံးထိန်ဆုံးဖြစ်၍စိတ်တလုံးမြတော်ရာလို ခဏမပေါ်လာလည်းရင်တမျောကမန္တလေးရသည့်သံဝေပွင့်ပုံတွင်ဘုရားရှင်ကိုရောင်မြတ်ကြီးသည်ဥရေတီအမိုက်ကိုပဲခွာရှောင်းအမောင်းကိုပြန်ခွင့်၍အလင်းတတ္တကြီးကြီးနှင့်ဘောဥရီတောင်းတဲ့စီမာမြယောင်ကြီးတဖိတ်ဖိတ်နှင့်တရရိတ်ပေါ်ထွန်းတော်မူခဲ့လေပြီ။သန္ဒီမာလေးကျော်ကိုလက်ရရွေလေးရကိုမြန်တော်မူ ဒီတကူမြန်နန်းနဲ့လာစံရတနာဖြစ်တော်မူပါပေသောဘုရားရှင်ကိုယ်တော်မြတ်ကြီးဖရာတွင်တွင်ဘုအစဉ်ဘုအပြင်ဘုကအဘုကကြသဖြင့်အဘုရရှိသူတွေကိုဘုဒ္ဓတွေချုပ်ငြိအောင်ယုတ်သိအင်းမြားစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည်ဓာတုစုရှေ့ရှေ့သောပါရမီ တပ္ပဏိတဆောရွေမြတ်သောဘောဝါဒနာခိုင်ညာတဖြင့်ဓမ္မရာအတိုင်းဖြောင်းမှန်စွာနေကြကုန်သောဤမေသန်တုရှေးဘဝဇယိုင်းတို့ကြောင့်အေးမြတ်ကိုယ်သာကြံ့၍နေကြကုန်သောထိုတို့များစွာတတ္တဝါအနန္တမန္တမြတို့ကိုဓမ္မရံတိဟိဂုံတို့ညွန့်၆စုံ ဒီဘုံတော်ကြောက်ခံတရားတော်ဒီဟူသောမြယောင်ကြီးပန်းတော်ဖြင့်ဘာဝတေတိပါရမီဒိဋ္ဌံမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နန်းအမတံမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေစံတကြီးကြီးတလီလီပပါဝင်း၍ထွန်းလင်းတော်မူလဲပါ ကဘာမောင်မတိမြယောင်ကြီးညွန်ဘုဒ္ဓဖြစ်အောင်အထူးကျန်တဲ့ရေမဆုံးနိုင်သည့်ရွှေဘုံခိုင်ကိုယ်တော်မြတ်ကြီးဖျားဆိုလိုက်ပါဗုဒ္ဓမြတ်စွာသာသနာရောင်းဝါနေတို့လင်းပါစေ တို့ကြောင့်တိုင်းမှာသာသနာယောဝနေတို့လင်းပါစေတို့သာသနာတို့တည့်ရာတို့မာတာဝန်ရှိပါစေသာသနာအတွေ့တို့ဆောင်ရွယ် ဉာဏ်ရှိပါစေလုံးလုံးများစွာသတ္တဝါချမ်းသာကိုစိတ်မြဲပါစေသရှိကျမ်းမှာသိချမ်းသာလူရဆန္ဒပြေပါစေမရှိဆိုညာ သောဇကမကြရသည်ဖြစ်ပါစေအလူရေစက်နေတိုင်းဆက်လက်နဲ့မကွာရှိပါစေနှလုံးစိတ်ဝမ်းရှင်ကလန်းမနွမ်းထာဝရရှိပါစေ အလောက်ကိုစီဘေးမသိဉာဏ်စီထမြောက်ကြပါစေသဗ္ဗေဇီယဝုဝဆံတုတောဘောရောဂောဝိနာတတုမန္တေဘွန်းတွန်တရာယသုခိတိကာယူကောဘဝသဗ္ဗေတိယလုံးရှုံသောဘေးဥပယောဂအန္တရေဟုသမျာပေါင်းတို့သည်ဝိဝေသံတု ရှောင်လွှဲပြောင်းပြကြပါစေကုန်သောကောသတ္တကတရားတိ၎င်းယောကောသကအနာယောဂတိ၎င်းဝိနာတတုပြောင်းပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဝတုမကြမရောက်ကြပါစေကုန်လေသူကိသူကိတောင်းက
ကိုယ်စိတ်နှင့်ဖြာခြင်းမှချမ်းသာဝမ်းသာကြကုန်သည်ဖြစ်၍ဒီကာယုကတရားတန်ကိုကြော်လန့်နိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမဲ့တွေ့ဖြစ်နိုင်ကြပါစေကုန်သတည်း مدى عديدة مدى باتنا ميابي بيرو ديني سو انو ودنا تما دبين ديها ويغو هنيرو ساتين ميرو پوئ ماري خاندا لی دوين يكا ديني باتي ياريني هنيرو بيالاو نوزي حتي بالا ساتو ما حتي بالا درو دابشي سينا كميرو مينيغو خوري تيالي با ဘုရားလောင်းတော်ကြီးပါရမီဖြည့်စင်ကာလဟတ္တိပါဠာသရိုသာဖြည့်စင်ကယထာပိနာဝီကောနာဝံတိရနေတိပရာပရံဧဝံသရာစာပြတိစမေဇံနေတိဘဝဘဝံတာတခမဲတော်ဘုရားယထာပိဥပမာပုံဆောင်ပြီးတော့သာတော်ထင်မြောက်ပြောရမယ်ဆိုရင် နာဝီကောကရုလင်ကိုပို့တဲ့ကရုပို့သမာတိနာဝံခရီးတရီတင်ထားတဲ့ကရုလင်ကြီးကိုအပရဒိမာပဲကမ္မအပရံဟောပဲကံစီသို့နေတိယထာလောကဆောင်ယူပြီးတကာလပို့နေတကဲ့သို့ဧဝတ္တဘမထာယုထို့အတူသာလည်း မေဇန်ယုတ်ခန္ဓာကိုယ်ဆိုတဲ့ကရုပ်ဘုဒ္ဓမာတိ၎င်းဗျာတိစာနာကျင်ပေါင်းဆောင်ဆိုတဲ့ဗျာတိကရုပ်ဘုဒ္ဓမာတိ၎င်းဘဝဤပဲကမ္မဘဝဟောပဲကံစီသောဘဝတိပဲကံဆိုတဲ့ဇရာကမ္မဘဝဟောပဲကံဆိုတဲ့မရဏကံစီသောနေတိနေမဆိုင်ညာမဆိုင်တဟိုင်းဟိုင်းဖြင့်မဆိုင်မသွေးအမြဲပူဆောင်ခြင်းကိုခံ၍နေကြရပါပေ၏တကား။ဘုရားလောင်းတော်ကြီးပါရမီဖြည့်စင်ကာလဟတ္တိပါဠလူလင်းနဲ့
တော့ဒီတရားပြောတာအဲ့ဒါဒီတရားရဲ့အနစ်ချုပ်ကဘာလဲဆိုတော့ယုံနဲ့ခန္ဓာရတာတဲ့လောကရှိရှိသမျှဘယ်ပုဂ္ဂိုလ်မဆိုယုံနဲ့နံဘာနဲ့ဘာနဲ့လဲအဲယုံနဲ့နံရတာတဲ့တတ္တဝါဘယ်ပုဂ္ဂိုလ်မဆိုတရိစ္ဆာန်တွေလူတွေနတ်ပြမတွေယုံနဲ့နံပါတတိပြောခန္ဓာ၅ပါးရထားတဲ့ဘယ်ပုဂ္ဂိုလ်မဆိုတဲ့အဲ့ဒီခန္ဓာကိုယ်ကြီးဟာလေကြီးနဲ့တူတယ်။ဘာနဲ့တူတယ်တဲ့။အဲ့ဒီခန္ဓာကိုယ်ကြီးကိုဘုရားလောင်းတော်ကြီးဟထိပါလာလူလင်ကခမဲတော်ဧတုကားရီမင်းကြီးကိုပြောနေတာခမဲတော်ဘုရားတဲ့ဒီခန္ဓာကိုယ်ကြီးဟာလေကြီးနဲ့တူတယ်ဘုရား။လေဆိုတော့ဘာလဲကုန်တယ်နဲ့လေရှိတယ်ကရုပိုးတဲ့လေရှိတယ်သစ်တွေဝါးတွေတင်ပြီးတော့သွားတဲ့လေရှိတယ်အိုးတွေတင်ပြီးတော့သွားတဲ့လေရှိတယ်အယောဒီမြေကမ်းပေသွားပြီးတော့ထိုင်ကြည်သားမှာသွားနေတာလေတွေကအစုံအစံအယောဒီမြေကျောင်းမှာတချို့လူလေးတယောက်ပဲပါတယ်ကိုမြင့်ရှိတဲ့အပြည့်တချို့မိသွေးလေကြီးတွေရှိတယ်ဒါပေမဲ့လို့ဒီဟဋ္ဌိပါဠိဇတ်တော်မှာဘုရားလောင်းတော်ဟဋ္ဌိပါဠိလူလင်ပြောခြင်းနေတာကကရုလေတဲ့ကရုလေဆိုတဲ့ကလူပို့တာဘာပို့တာလဲဧကရုလေလူပို့တယ်ဆိုတာဒီဘက်ကန်းကနေဟိုဘက်ကန်းကိုသွားပို့ဟိုဘက်ကန်းကလူတွေဒီဘက်ကန်းတင်လာခဲ့ဒီဘက်ကန်းပြန်ပို့ဒီဘက်ကန်းကလူတွေတင်လာခဲ့ဟိုဘက်ကန်းပြန်ပို့ခကြီးဝေးသွားတာမဟုတ်ဟိုဘက်ကန်းနဲ့ဒီဘက်ကန်းနေသွားနေတာအဲ့ဒါကရုလေလူတွေတင်ပြီးတော့ပို့နေတယ်ကရုလေကြီး
ايه غرولي بوري سورابي داي لي بودماي لي سيري لوي تاشي ما بولو يا رمولا لي يبشي بيرو سيري لو مشي بين او بولو يا لوري شي بيرو لي مشي بين او بولو يا لولي سيري لي لي سيري لو مالو بو مالو مشي غادي غرولي جي تولو يا เออไอ้ไดแม้เปยตัตติพระอาจารย์โกรมยะกับพระอาจารย์ผิดတော့พระอาจารย์ผิดแต่อาการจ้ะတော့งาหัตถิบาละอะล้องเนาะบวชผิดๆงาขมဲတော့เอตุการิเมญีโกงาฮ้อแกฮู้เด้ดิษัตโตจีอ่ะหัตถิบาละษัตโตจีอ่ะเออไม่รู้หน้าท้องสุบิ๊ดตางาโดริโกเปลี่ยนฮ้อดาฉิตาโดเด้ฮ้อดิขานากูจีโกหลีโลมัดไหลบาขานากูจีบาเนตุ เลราวมาเปยตัตติโยโยกုံเตเนหลีลาลูเตเนกะโรหลีลาเยโซไลซัมมากะโรหลีบะมายุคขันธามันสวาดุลาระกะโรหลีบะมายุคขันธามันสวาดุลาระกะโรหลีบะมา يوكا نا مانتوى دولا دا လေကြီးပဲရှိလို့ပို့လို့မဖြစ်သေးဘူးဘေးသားရေလေဘောမှာစီးတယ်လို့ပါရမယ်စီးသမားကဘသူတို့ဆိုလို့ရှိရင်နံခန္ဓာစီးသမားကဘသူတွေလဲယုတ်နံယုတ်နံယုတ်နံကြားနေတယ်နော်ကြားဘူးနေတယ်မဟုတ်လားအိုးယုတ်နံအိစ္ဆယုတ်နံဒုက္ခယုတ်နံအနတ္တမမြဲဘူးယုတ်တရားမမြဲဘူးနာမရူပနိစ္စဒုက္ခအနတ္တနာမရူပနိစ္စဒုက္ခအနတ္တကြားဘူးနေတယ်ဘယ်လိုလဲယုတ်ဆိုတာကဟောဒီခန္ဓာကိုယ်ကြီးကိုနံဆိုတာကစိတ်က
အဲ့ဒီလိုစိတ်နံဟိုဟာလေးမြင်လဲလိုခြင်းတရားလေးမြင်လဲလိုခြင်းဟိုဟာကြားလဲလိုခြင်းတရားကြားလဲလိုခြင်းနဲ့စိတ်ကိုနံလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့စိတ်ကသူကြီးပဲမနေဘူးတဲ့သူနဲ့တွဲပေါ်တွဲပဲဘုန်းကြီးတို့ပါဠိစာပေနဲ့အဘိဓမ္မာကျမ်းနေနဲ့ပြောရင်စိတ်ကသူကြီးနေလို့မရဘူးတဲ့စေတသိက်နဲ့တွဲနေရတယ်ဘာနဲ့တွဲနေရလဲစေတသိက်နဲ့တွဲပြီးတော့နေရတဲ့ဓမ္မီလို့ရှိရင်အဲ့ဒါသူနဲ့စိတ်နဲ့အတူတူတွဲပြီးတော့နေတာဘလောက်ရှိတုန်းဆိုလို့ရှိရင်52 52ပါးတော့ရှိတယ်သူနဲ့တွဲနေတာအဲ့တော့ခုနကတော့စိတ်ကလေးတစ်ခုပေါင်းထည့်လိုက်ရင်53ဘလောက်လဲပေးတတ်ရင်အေးစာပေများပြောရင်တော့နန္တိပညာသား53ရောက်53မျိုးစိတ်ပေါင်း53မျိုးလောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်မာနဖြစ်တယ်ရာဂဖြစ်တယ်ဖြစ်တာမှန်သမျှစိတ်နယ်ကြီးဖြစ်နေတာယုတ်ကြီးတက်တဲ့ဆိုယောဂဘာမှမသိဘူးဒီနံလို့ခေါ်တဲ့စိတ်ဖြစ်ပေါ်လာလို့သိရတာမသိတာယုတ်သိတာနံမသိတာယုတ်သိတာနံယုတ်ကြီးတက်တဲ့ဆိုဘာမှမသိနံလို့ခေါ်တဲ့စိတ်ပါလာလို့ခန္ဓာကိုယ်ပေါ်မှာနံလို့ခေါ်တဲ့စိတ်ပါလာလို့ဘဝလိုခြင်းတရားလိုခြင်းဘဝစားခြင်းတရားစားခြင်းဒါတွေဖြစ်လာတာဟာဩစိတ်ကြောင့်ဖြစ်တာပဲဒါပြီးလို့ရှိရင်အဲ့ဒီစိတ်နဲ့တွဲပြီးတော့အဖို့နောက်ကနေပြီးတော့ပါဠနာစေတသိက်52လုံးနန္တိပညာတစိတ်နဲ့ပေါင်းရင်53လုံးဒါကြောင့်ဘုလိုဘုရားရှင်ကိုရောမြတ်ကကတို့စီသမ53ရောက်ပါတယ်တဲ့ခန္ဓာလေးကြီးပေါ်မှာနံခန္ဓာလို့ခေါ်တဲ့ကတို့စီသမဘယ်နှယောက်ပါအဲ့ဒီစေတသိက်50နဲ့တဏ္ဍိပညာတလို့ခေါ်တဲ့ဒီ
ကိုယ်တော်လုံးရှင်နဲ့ဆိတ်ရှိတော့ကုသိုလ်ထားမလို့ဘူးလား <Yeah. S 1> နေတိုင်းညတိုင်းလတိုင်းနှစ်တိုင်းကုသိုလ်ဖြစ်လာတယ်မဖြစ်ဘူးတခါတခါအကုသိုလ်ဖြစ်တော့အကုသိုလ်ဖြစ်တဲ့စိတ်ကောမဖြစ်ဘူးလားကုသိုလ်ရှင်ဆိုတာကုသိုလ်ဖြစ်လဲအကုသိုလ်ဖြစ်လဲကုသိုလ်ဖြစ်လဲအကုသိုလ်ဖြစ်လဲသူကြီးဖြစ်လို့မရဘူးစိတ်နဲ့အတွက်ဖြစ်တာစိတ်နဲ့အတွက်ဖြစ်တော့ကုသိုလ်စိတ်ဖြစ်လာရင်ကုသိုလ်အဖို့နောက်ကပါလာတာတရားတို့တတိတို့ဝရိယတို့ပညာတို့ဩအကု
50 ဆိုကြည့်ပါဗေဒတေနံခန္ဓာဟု50ဒုနေอยู่မကြပါနံခန္ဓာဟု50ဒုနေอยู่မကြပါနံခန္ဓာဟု50ဒုနေอยู่မကြပါဆိုလိုက်ပါ ไก่ นำเมลุษิดีเจตนาโรมาลีโซรากยกขันนาลีโซรากลีสีธรรมะกนังขันนาลีสีธรรมะกบาขันนาลีสีธรรมะเป็นเหยาะสิเดอ๋อบุญนี้โขขันนาโกจี้บ่มาไอ้50ตองยอกโตติ้มพี่รอแกหลีแลสิบีลีสีธรรมะแลยอกนี่บีดีเลจี้ถั่วลุยาเดล่ะ မရသေးဘူးကတော့ပို့သမားလူသေးတယ်ဘာလူသေးတယ်လဲ53တောင်များတယ်လေကြီးပေါ်မှာတယောက်แท้မနိုင်ဘူးတယောက်แท้မနိုင်တော့ရှစ်တယောက်နောက်တယောက်ရှစ်တယောက်နောက်တယောက်လောင်မှာဖြစ်မယ်50တောင်တယောက်แท้ဆိုရင်တော့တယောက်နှစ်ယောက်ဆယောက်လောက်ဆိုရင်တော့တယောက်แท้လောကသွားလို့ရတယ်အခုက50တောင်အောင်သွားဆိုတော့ဒီလေကြီးကပင်လေတဲ့ဟိုဘက်ကဒီဘက်ကကိုးတဲ့အခါမှာ ไล่เลยจี้ล่ะเยไถ่หมดไถ่หมดลูกอู้เนี่ยเป่เลยหลอมาผิดเหมือนสุบิ๊ดกระโดดโพธมะ2หยกเตะ10เตะหยกนอกเตะหยกกระโดดโพธมะ2หยกก็ประมาณนี้เอ53ธรรมะก็90เตะ3หยกตองสรแล้ว2หยกแท้ไม่ผิดอู้เนี่ยเป่2หยกหลอมา2หยกหลอมาญีญีหลอมาถ้าจังกระโดดโพธมะ2หยกก็บดุฤทธิ์สรโซจีซ้ํามากระโดดเสียหยก2หยก 더라비아디바 ယုတ်ခန္ဓာဓိဟုသောလေဘောကြီးမှာနံခန္ဓာဓိဟုသောတေပညာတငါးစေနဲ့၃ယောက်ကိုတင်ပြီးတော့တက်ညီလက်ညီနဲ့ကရုစရာ၂ယောက်ကလောခပြီးတော့လာတာကရုစရာ၂ယောက်နာမည်ကသရာနဲ့ဗျာတိဘာနဲ့ဗာနဲ့လဲသရာနဲ့ဗျာတိသရာဆိုတာအိုရာဟုပြောတာဗျာတိဆိုတာနာရာဟုပြောတာအိုခြင်းသဘောတရားနဲ့နာခြင်းသဘောတရားဗာနဲ့ဗာနဲ့လဲ အဲ့ဒီအိုခြင်းသဘောတရားနဲ့နာခြင်းသဘောတရားနှစ်ယောက်ကတက်ညီလက်ညီနဲ့ခန္ဓာလေးကြီးကိုလှော်ခတ်လာတာဘယ်နှမမှမချက်နာဘူးတဲ့မရမနှလှော်ခတ်နေတာနေလည်းမအိပ်ဘူးညာလည်းမအိပ်ဘူးခွန်ကြီးတို့ကလည်းအိပ်နေတဲ့စရာကမအိပ်ဘူးဗျာတိကမအိပ်ဘူးထဲမှာယောဂါတွေဖြစ်နေတာမသိလို့အိပ်ပျော်နေလို့ဝေဒနာမခံစားလေးလို့အမလေးအဖလေးလို့မငြီးတာ ဘုန်းကြီးတို့အိတ်တို့ကဇာတိတို့ဗျာတိတို့လည်းအိတ်ပဲဆိုရင်အတက်ကဘာဖြစ်လို့ကြီးလာတယ်လဲကိုကအိတ်ပြောတယ်သူလည်းအိတ်ပါလားလို့အိတ်ကသူကတော့လှောတယ်သူအတက်ကသူပုံမှန်သွားနေတာအဲကိုအိတ်လို့ဗျာတိတို့သရာတို့အိတ်ပဲဆိုရင်မနဲ့မိုးလေးရင်
တက်ဟာပြန်ပြီးတော့ဆုတ်သွားမှာမဆုတ်ဘူးရှေ့ရောက်သွားတာဟောငါဒီနေ့ငါမွေးနေ့ရောက်တာ3ရက်တောင်ရှိပြီ53ရက်ရှိပြီမနေ့က50ပြည့်တယ်တဲ့အခု3ရက်ရှိပြီတော်ကြာ50ဟော53တလရှိသွားပြီတော်ကြာဟော60ဖြစ်သွားပြီဘာဖြစ်လို့တော့ဆိုတော့ကိုကတာပင်မန်းလို့အိပ်ပေးမယ်ဒီဇရာနဲ့ဗျာတိလို့ခေါ်တယ်အိုကြီးသဘောတရားနဲ့နာကြီးသဘောတရားသူတို့သမားနှစ်ယောက်ကနေရောညရောမအိပ်ခဲနဲ့ခွန်ကြီးတို့ရဲ့ခန္ဓာကိုယ်လေးကြီးကိုလှော်ခါပြီးတော့ပို့နေတယ်တဲ့ဒါကြောင့်ဆိုလိုက်သမားနေရောညပါနေရောညပါသို့ဆရာသို့ဆရာပို့တာမနာပါပို့တာမနာပါနေရောညပါနေရောညပါသို့ဆရာသို့ဆရာပို့တာမနာပါနေရောညပါနေရောညပါထိုဆရာထိုဆရာပို့တာမနာပါဆိုကြည့်လိုက်နေเอลูกะตาลุติเปมมะลุญะไอ้เปียวจีนไอ้เปียวณีเล่มเณสระบญาติโลขอเรโอจีนนาจีนตบอเตยา2บาก็รอไม่ไอ้เพ้เนนาจีไดสักกันไดมะละไดปู่ณีเด้ก้องมีหลีแลตบอปอกตวาบีหลีซีตุแลตบอปอกตวาบีกระโดโกตมาแลตบอปอกตวาบีธรรมิยินดีเบกั้นเนโหเบกั้นโซราชิณีเตเด้ဒီဘက်ကံကနေပို့ဟိုဘက်ကံရောက်တမင်းလို့ရှင်ဒီဘက်ကံဆိုတာဘာလို့ဆိုရင်ဇာတိလို့ခေါ်တဲ့ဒီဘက်ကံဇာတိကဒီဘက်ကံဇာတိကဘာလဲလဲအေးဇာတိလို့ခေါ်တဲ့ဒီဘက်ကံကနေပြီးတော့ခန္ဓာလေးကြီးစတင်ထွက်ခွာလာတာအမိဝမ်းကောင်းမှာပရိသန်နေဒီတဲ့ကနေပြီးတော့ကိုလဆယ်လအပြင်ရောက်တော့ဟဲ့ခလေးတစ်နှစ်ရှိပြီတဲ့နှစ်နှစ်ရှိပြီတဲ့ငါးနှစ်ရှိပြီတဲ့အနည်း30ရှိပြီအနည်း40မွေးတဲ့နေ50 60 70 80 90ဟာခန္ဓာလေးကြီးနားမှမနားပဲတဲ့ပရိသန်ကြီးသွားနေတယ်အဲ့တော့ဇာတိကံဇာတိကံကလည်း4မျိုးတောင်ရှိသေးတယ်ဘုန်းကြီးတို့လူတွေခွေးတွေနွားတွေဒီပုဂ္ဂိုလ်တွေကြတော့အမိရဲ့ဝမ်းပိုက်ထဲမှာကိုယ်လာဆယ်လာနေရလို့အဲ့ဒါကိုကဗ္ဗတေယကပရိသန်နေတဲ့ပိုက်ထဲမှာနေရတာမို့လို့ဟောကြက်တွေငတ်တွေကြတော့သူကဥထဲမှာနေရတာဥထဲမှာနေရတာမို့လို့အန္တဇပရိသန်နေဇာတိကံကလည်း4မျိုးတောင်ရှိတယ်နောက်တကဘုန်းကြီးတို့အညီအဟောက်ကိုဆွဲပြီးတော့ဖြစ်တဲ့ပိုးကောင်လေးတွေလောက်တွေအဲသူတို့ကိုကြတော့တန်တေတဇပရိသန်နေတဲ့နောက်တဲ့ကနတ်ကြီးမြမကြီးကြတော့ဘယ်မိဝန်ကောင်းတဲ့ကောင်မှမဝင်ရပဲနဲ့သူကံအားလျော်စွာဘဝကနေပေါ်လာရတာကိုဥပပတ္တိပရိသန်နေလို့ခေါ်တယ်တဲ့ကံကြီးလေးခုပရိသတ်ရဲ့ကံကြီးကဘယ်နှခုလဲအဲ့ဒါအဲ့ဒီတဲမှာအမိဝန်ကောင်းပရိသန်နေရတာလည်းမကောင်းဘူးကိုလဆွဲလာကုတ်ကုတ်ကွေးကွေးနဲ့အမိပိုက်ထဲမှာနေရတာအမိကြောဘက်ကိုမျက်နှာမူပြီးတော့အမိပိုက်ဘက်ကိုကြောပေးပြီးတော့နေရတာတရားပြောတယ်ပရိသန်တွေကိုဆောင်းလာတဲ့မျိုးသမီးတွေကိုနားလဲတဲ့ကမကြီးတွေကကုန်းကောက်ကမလုံးနဲ့ခလိခါလန်ချိုးတို့ဖြစ်မှကြောက်လို့အမေဝမ်းပိုက်ဘက်ကိုကြောပေးပြီးတော့အမေကြောဘက်ကိုမျက်နှာမူပြီးနေရကလေးဟာကုန်းလိုက်ရခလိခါလန်ချိုးတို့ဖြစ်သွားအောင်အရာမို့လို့အထအတိုင်းတရီထားဟဲ့အမေဝမ်းထဲမှာပရိသန်တွေနေရတဲ့ဒုက္ခအပြင်မှာနေကြည်သန်းစင်းဟိုးတဲ့ဝင်နေကြည်လိုက်စင်းဟိုးကမှကြည်ပါသေးလေအမေပိုက်ကတေးသေးလေးစင်းဟိုးရဝင်အိုးကြီးတဲ့ဝင်နေကြည်သန်းခွေခွေလေးဘလောက်ကြာကြာနေနိုင်မှာလဲလို့10မိနစ်တောင်မနေနိုင်ဘူးအမိပိုက်ထဲမှာကိုလာဆယ်လာနေခဲ့ရတာဇာတိဒုက္ခဟာအပြင်မှာလက်တွေစမ်းကြည့်ဟောမှာကျောင်းဝင်အိုးကြီးရှိတယ်ဟောဆောင်းကျောင်းရှိမှာနေခြင်းနဲ့ယောဂီပြောခွေပြီးတော့ထဲထားမှာတနေ့လုံးအဲ့ဒီမှာနေကြည့်စမ်းဇာတိဒုက္ခတို့ဟာလက်တွေလေအမိဝမ်းထဲမှာနေလာခဲ့ရတာမသိလို့ဒီရဝင်အိုးကြီးလိုအမိပိုက်ကြီးထဲမှာဒီကိုလာဆယ်လာဟာကုတ်ကုတ်ကွေးကွေးသူနဲ့ကူကြဦးကောင်းထားလျက်အဘွားကြီးကိုအဘိုးကြီးကိုလို့ဒုက္ခနှစ်ခုဈာနာမှာခေါင်းလေးထည့်ပြီးခွေးပြီးတော့အမေဘိုက်ကိုကြောပေးအမေကြောဘက်ကိုမျက်နှာမူဒီလိုနေလာခဲ့ရတာအမေအဘိုးစက်တွေစားချရင်ခေါင်းပေါ်မှာငရဲမိလောင်းချသလားအောင်းမရတာပူလိုက်တာဆိုတာတခါတည်းအထက်မှာကလေးနေရတာဒုက္ခဇာတိဒုက္ခအဲ့တော့ဘုန်းကြီးတို့မာဝိတ္တရောင်ဆိုတော့ဘုရားကြီးကဒီဇာတိဒုက္ခလင်္ကာကိုရေးထားတာအရှိကြီးထားလိုက်တော့အဲ့တော့ဒီဇာတိဒုက္ခဒါလည်းသူမအေးဘူးနောက်ဥထဲမှာနေရတာတဲ့ကြက်တို့
ငှက်တော့ငှက်ဦးလေးတွေကြက်ဦးလေးတွေဟာသဒုက္ခပဲသူလည်းဒီဦးလေးတည်တည်လေးမှာဝင်ပြီးတော့ပရိသန်တွေတည်တည်ရတာဒါကြောင့်ဘုရားရှင်ကိုတော်မြတ်ကဣဒံကောဘိခွေဂါတိဒုက္ခဘုရားကဒီစာတိကစဟောတာဒုက္ခသစ္စာကိုစေတသိက်သမီးတို့ပရိသန်တွေနေရတာဒုက္ခကြီးနော်ဒုက္ခကြီးဒုက္ခကြီးတို့အပြင်ရောက်လာတော့အဲ့ဒီဒုက္ခကိုမသိတော့ဘူးအထက်မှနေလာခဲ့ရတာဝို့ဟိုဒုက္ခကြီးကကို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 နဲ့
ွယ်တယ်ဆိုတာဒါတို့ကတန်နေတဲ့သပရိသန်နေတဲ့အဲ့ဒီပရိသန်နေ၄မျိုးထဲမှာဥပမာပရိသန်နေနတ်တွေမြမာတွေကတော့ဘယ်ဘိုက်ထဲမှမဝင်ရဘူးဘယ်မမလည်းမဆွဲဘူးဘွားကနေသွားဖြစ်တာဥပပပရိသန်နေတဲ့အဲ့ဒါအမျိုးသားဆို16နှစ်အမျိုးသမီးဆို16နှစ်အမျိုးသားဆိုအသက်20အရွယ်ဘွားကနေသွားဖြစ်တာပဲအဲ့ဒီလောကတခါကြီးတယောက်ကမေးတယ်နေသားမအောင်နဲ့နတ်ပြည်မှာတဲ့ကြားမှုတယ်တဲ့ဇာထဲမှာနတ်သမီးနတ်သားတယောက်ကိုနတ်သမီးတစ်ဖက်900နဲ့ဆိုတော့ဒီနတ်သမီးတစ်ဖက်900ဟာသားသမီးတွေဘာတွေမွေးရင်ဘယ်လိုလုပ်မလဲကတိကတ္တလမ်းမေးတယ်သိလားဩတခါကြီးနဲ့နတ်ပြည်မှာဘယ်သားသမီးမွေးတယ်လို့ရှိမလဲနတ်ပြည်မှာသားသမီးမွေးတယ်ဆိုနတ်ဆရာဝန်တို့နတ်သူနာပြုတော့ကတခါလာပြီးတော့ရှုပ်အောင်ပဲမရှိဘူးလို့နတ်ပြည်မှာပြိတန်နေနေတယ်ဆိုဘွားကနေပေါ်တာလို့သူပေါတိပေါ့ချာတွေးမိတယ်သီလားနတ်ပြည်မှာတဲ့ဒီနတ်ကလေးတွေကဘယ်လိုလုပ်မွေးလဲတဲ့နတ်ဆရာဝန်နေနတ်သူနာပြုတွေတရားဆရာဝန်နေတည်ပြီးတော့ဟိုမှာဆရာနတ်ဆရာဝန်သာဖြစ်လားမော်လေးသူမေးတဲ့ဒိဗေကဒီကသူနာပြုတွေတည်ပြီးတော့ဟိုမှာသူနာပြုဆရာမတွေသာဖြစ်လားသူတို့မေးကျင်တဲ့ပုံပေါက်တယ်ပြိတန်နေမနေရဘူးဥပပပြိတန်နေဘွားကနေတခါလဲသူသားသမီးဆိုရင်ဝင်နေသာဖြစ်တာဘိလိုဟောပုပါတယ်ဆွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်ဆိုတဲ့တရားဂောပကနတ်သာတက်ကြတာကိဝင်မင်းသမီးလေးဂောပိကာဖရာရဲ့အမျိုးပဲကုသိုလ်ကောင်းမှုလှုပ်တိုင်းလှုပ်တိုင်းမိမဘဝကိုယောရှာလွန်းလို့ဆက်ဆုံလွန်းလို့နတ်သားဖြစ်ရပါလို့ယောက်ျားဖြစ်ရပါလို့ပရိသတ်တံဘာဝေးရယောက်ျားဖြစ်ရပါလို့ဤဆူတောင်းတာသေလဲသေရောသံဃာမင်းရဲ့ရင်ဝင်ထဲမှာသွားပြီးတော့သွားပြတယ်ဂောပကနတ်သာတဲ့သံဃာမင်းကအဲ့လိုရင်ဝင်ထဲမှာဖြစ်ရင်ဒါသားပဲဒါငါသားဟေးလို့ကြင်ညာလိုက်ရောပဲတရားမင်းထိုင်နေတော့ဘွားဆိုတခါတရားမင်းရဲ့ပေါ်ပေါ်မှာသွားပြက်လက်လေးသွားပြတ်ဖြစ်တာအဲ့ဒါသားသမီးပဲသူဒီလိုကိုနတ်ပြည်မှာကပြိတန်နေမနေရဘူးပြိတန်နေဒုက္ခဇာတိဒုက္ခမရှိဘူးနောက်ထပ်ကဇရာဒုက္ခနတ်ဘိုးကြီးနတ်မယ်ကြီးနတ်ဘွားကြီးမရှိဘူးသူကြည့်လက်ဒီတိုင်းပဲငါကြည့်လက်ဒီတိုင်းပဲတက်တန်းနဲ့ရှင်းနေတာအဲ့ရောက်နတ်ပြည်ရောက်ရင်လေကုသိုလ်ကောင်းမှုမေ့တယ်ဆိုတော့ဟုတ်တယ်ဘောင်းဆိုတော့ तू อ่ะဒီအရွယ်ကနေပြီးတော့အသက်တာကြီးနေကြဒီအရွယ်ကနေပြီးတော့နတ်မှာပရေတွန့်တာမရှိဘူးနတ်မှာမဲ့ကြောက်ဆွဲတာမရှိဘူးတဲ့ကံဘလောက်ကံကောင်းလို့ဆိုတာကြီးတယ်နတ်ပြည်ရောက်သွားရင်လည်းပဲအဲ့ဒီကံကောင်းတာကလည်းတစ်ခါကျလည်းမကောင်းဘူး तू อ่ะလက္ခဏာကမပြဘူးလေလက္ခဏာမပြတော့ဘာဖြစ်လဲအိုတဲ့လူလည်းမတွေ့ရတဲ့ခါကျတော့ तू อ่ะမအိုဘူးဒါကြောင့်ဘုန်းကြီးတို့ဖယားလောင်းတော်များ तू ကို तू နာ तू တဲ့နမိတ်ကြီးလေးပါထင်တာဟာလူပြည်မှာပဲထင်တာမို့လို့ဒါကြောင့်လောကမှာပွင့်သွားတဲ့ဖယားမှန်တယ်များဒီလူပြည်မှာပဲပွင့်ရတယ်နတ်ပြည်မှာမပွင့်ရဘူးနတ်ဖယားဆိုတာမရှိဘူးဘာဖြစ်လို့လဲတဲ့နတ်ပြည်မှာအိုတာလည်းမရှိဘူးတဲ့အိုခြင်းသဘောတရားရှိတယ်လက္ခဏာမပြတာလက္ခဏာမပြတာလက္ခဏာမပြဘူးဆိုတာနတ်မယ်ကြီးနတ်ဘိုးကြီးတောင်ဘိုးကြီးနဲ့မရှိဘူး तू อ่ะဘယ်လိုမျိုးမရှိဘူးနောက်ပြီးတော့နတ်တွေနေမကောင်းဖြစ်တယ်ဆိုတာမရှိဘူးတဲ့အဘယ်နတ်ကတော့ကိစ္စာဖြစ်လို့တယ်ဘယ်နတ်ကတော့လေးလုံးယောဂါဖြစ်လို့တယ်မရှိဘူးနတ်ပြည်မှာလက္ခဏာမပြဘူးတော့လက္ခဏာမပြတဲ့အခါကျတော့အမလေးပါလေးနဲ့နတ်တွေမကောင်းလို့တရေမေးသွားကြအောင်လို့မရှိဘူးတော့လူပြည်မှာဆိုဘယ်သွားမလို့လဲလူနာတရေမေးသွားမလို့ဘာဖြစ်လို့လဲကိစ္စာတဲ့ဘာဖြစ်လို့လဲဟိုယောဂါတဲ့ဘာဖြစ်လို့လဲဘာယောဂါတဲ့နတ်ပြည်မှာဒီလိုမရှိဘူးအဲ့သူတေဂန်ဒီနမိတ်တော်ထင်တယ်နတ်ပြည်ကဘယ်လိုဖြစ်လာလဲနတ်တွေချွေးထွက်လာဟာချူတိချက်ပေါက်ပြီးကြာလာဟာတေတော့မယ်အဝိစားတွေညိုးသွားတယ်အဝိစားတွေတောက်ကြောင်နေတဲ့အကြောင်းတွေမှိန်သွားတယ်နောက်ပြီးတော့ဘုံမိမနဲ့မှမနေတော့အပြင်ကိုထွက်ပြီးတော့နတ်ကြီးကမှိုင်ပြီးတော့ငိုင်းနေတယ်အဲ့ဒါဆိုအဲ့ဒီနတ်မကြငင်တေတော့မယ်အဲ့ဒါကြလို့ရှိရင်ဒီခါနဲ့နတ်သမီးနတ်သားတွေအုံပြီးသွားကြတာအဲ့ဒါလူနာသတင်းမေးပဲအဲ့ဒါနတ်နာတာပဲအဲ့ဒါဆိုနတ်နာကြပြီချွေးထွက်လာရင်ပန်းနေညှိုးလာရင်အဝတ်စားတွေမိန်သွားရင်အဲ့ဒါနတ်နာကြပြီ။နတ်မကြတော့သေးတော့မှအဲ့ဒီကသွားပြီးအားပေးတယ်အမောင်နတ်သား
ကျွန်တော်တို့ကအမောင်းနတ်သားအမောင်းလက္ခဏာကတော့နတ်နမိတ်တွေပြခြင်းပြီးပြစပုပ္ပနိမိတ်တာတုတ်တာမှာခေါ်တာရှိတယ်နတ်တွေအကြောင်းကိုအဲ့ဒါအမောင်းနတ်သားသိတော့မယ်အဲ့တော့အမောင်းနတ်သားကြီးတေကန်နိလူပြီကိုအာဟုပြန်ပြီလူပြီကိုအာဟုပြန်ပြီလူပြီကိုပြန်သွားလူပြီကိုပြန်သွားလူပြီမှာကုသိုလ်လုပ်ခွင့်ရှိတယ်လူပြီကိုပြန်သွားအဲ့ဒါခဏခဏတိုက်တွန်းတယ်နတ်တို့မာတာသုံးဖို့စကားဆိုလူပြီကိုရောက်အ
nabi yang doa ini le nabi mali ada, mana yang orang, mana itu lah guna orang apa yang beli, lakukanari macam apa, udah bawa dia orang sih, bujang udah bawa dia sih, najis udah bawa dia sih, tejang udah bawa dia sih, lakukanara macam apa, tu cile tiu tiu eh, ngaji le tiu tiu eh, solo, abio ni lah, nanti mina tadi ya, bahama le sahdi ya le mabuah, wusi ya le mabuah, bahama mabuah itu lo balau sih le, toja toja kalai, kaulai, bolan tu beni je malai, nanu uni le tualai, dahne beni nabi macam ego mido, nanti le cuy le cuy yo. ยังเสียนว่าเอาไปกูเฮียมึงลูกกูต้องกังมุลลูกเขยชีดาลูบีกูต้องกังมุลลูกเขยชีดาประมาณนี้ไอ้ยังลูบีเองโซดาไม่ยังโซมูไม่ยังเจนนู่นเดียดีมิโยสินลาตบ่าวานเนี่ยยันนาหูเดียสงลาดีเดียดียังงั้นยันนาตัวมาปอดลำบ่บุลาเอ้ยยันนาหูเดียสงลาดียัยเม่งกุญีบาดาเดลีเนี่ยพี่อมุยลาเดียมีมาบี เสียเสียลาเฮาอยู่ยากเอาโง่ข้าเล่าเจียมีเอรามาดมาบาลาปวัตตายามีลูกพี่เพียงเนี่ยมาเมลเลนเองเพียงเนี่ยมาเมลเลนเองบุกย้อนนี่เลยลูกพี่ลูกล็อกมาด้วยเดตตาลนาเนี่ยเจ้าหนุ่มก็ยาวเต็งเจ้ามีดอยู่ตัวทำเพียงนี่เลยที่เราจะดีอเมริกาเงาเงาที่เวกังเงาเนี่ยมีดอยู่ล็อกคัมบีดอพี่อาทีเนี่ย สระกะรู้ธรรมะนี่เอากันแต่นี่เล่นนี่เนี่ยสโลบีดอโผล่ไล่ดาโคเวกันโซรามรณะเลยโคเวกันโซราบาร์เลยไกโซไลบาดีเวกันฮะกาดีบาเดชามาไลบาดีเวกันฮะกาดีบาเดชามาไลบาดีเวกันฮะ ราดีบาเดชามาไลบาโซไลบ่เอโยคานาดีหูดอลีจีวามันนัง ขณะลิสิตมังอาเซเนตุยอกุติมิโดสระบยาดีโอเจนตบอดยาเนนาเจนตบอดยาเนยอกาเดนิเลนิเนซาดิกังอาเนวิโรขณะลิจิโกทวักขวาวิโรตวาไลดาเรเบดาเดเบกังโกตวามะโรสุยมรณะกังสีโกเบกังโกเลโซไลบอมรณะกังสียาวอองชี อุดีโลคะบีมรณะกันสียาวอองชีอุดีโลคะบีมรณะกันสียาวอองชีอุดีโลคะบีสุไลบะ Kai dabo bau dua bi bi dai kana ku ali ne du de kana ku ba ne du li wa ma ba la de nan kana lo ko de li si tama ga ba ne yao ai ri 93 yao ko ma ya ma na ni ni nya nya lo kha pi do po ni da ga ba du ne ba du sara ne bya di ba ne le be kan ga thwat kwa la ราดีกังอาถวกวาลาราเบโกอุดีนีเรมรณะกังโกอุดีนีเรเรบะโลแลงาเดชาวเซคนเดชิเซกูเดกันนังกันนีบะมรณะกันนังกันนีบีเอรี่รอกันยอกบีโซยิโตมากะโรลีจีกังโมกังกะไลบีโซเรกาลีซีตะมาเรียโกโทกูซวยบีรอเซนวาราเวมอล่า
เอ้ดีได้แม่บ่อยโดไปตาบ้องตรอกองโดแล้วเว้ยสาติกั้นกันนี่ถั่วกว่าล่ะมรณะกั้นสีโกตะเพียเพียเนี่ยหนีลาไปหนีลาတော့ไอ้นี่หลีบ่มาลิหลีบ่มาหลูอ่ะ90เนี่ยต้องหยอกป่าล่ะบ่าวป่าล่ะเนี่ย90เนี่ยต้องหยอกมะเด้ป้องไล่จ้าတော့อุสุคั่วไล่จ้าတော့ซอတော့ဒီဘက်ကတအုပ်စုကအသားဖြူဖြူနဲ့လူဖြူအုပ်စုကိုဘက်ကအသားမဲမဲနဲ့ အဖြူနဲ့အမဲဘာနဲ့ဘာနဲ့လဲငါးတယ်နဲ့တော့ရောက်များတယ်အုပ်စုပဲဆိုနှစ်စုပဲထွက်လာတယ်ဘာထွက်လာတယ်လဲအဖြူဆိုတာကုသိုလ်ကိုပြောတာအမဲဆိုတာအကုသိုလ်ကိုပြောတာသဘောပေါက်တယ်မို့လားကုသိုလ်လုတ်တာလဲဒီစိတ်ပဲအကုသိုလ်လုတ်တာလဲဒီစိတ်ပဲဒီလိုမို့လားအဲ့ဒါအဖြူအုပ်စုနဲ့အမဲအုပ်စုနဲ့လေပေါ်မှာဒီမှာကတို့လေပေါ်မှာပဲဖြစ်ဖြစ်ယထာဘောကာဘောဖြစ်ဖြစ်ကိုခရီးသွားမှုသ
ဟိုဘက်ကဟိုအော်တပတ်ကြောတော့ငါဘယ်လိုသူတို့ဒါသူကသူ့အောက်ဆုနဲ့သူလေးပဲပြောင်းနေဟိုဘက်ကဖရာတရားအောက်ဆုကလည်းအေတရားဝင်မှုလားဝင်မှုလဲဘာမှဝင်မှုလဲဘာမှဝင်မှုလဲဆရာတော်ကဘာတရားဟောလဲဘယ်လိုဟောလဲဘယ်လိုရှင်နေမှန်းနေဘယ်လိုရှိတယ်လဲသူ့အောက်ဆုနဲ့သူဟိုဘက်ကတုံးသူကြောတော့လည်းပဲရွှေเจ้าစိန်เจ้าဝါသနာပိုင်းရွှေသေးဘယ်လောက်ရှိတယ်၄သိန်းကျော်နေပြီအဲစိန်ဆိုင်ဆ
နေတာပဲအဲ့ဒါကူဒီကတော့လေကြီးပေါ်မှာမေးသားရဲ့အုပ်စုနှစ်စုရှိတယ်ဘယ်နှစ်စုရှိလဲဒီဘက်ကအမဲအုပ်စုကကောင်းနေရပြောနေတယ်ဟေးသူများတက်သားတာကောင်းတယ်ကွာအမလေးသူများတက်သားသူပစ္စည်းခိုးတာမင်းကိုတနေ့ငါသပိုင်းလိုက်ခဲ့တာဩသူများပစ္စည်းသွားခိုးတာသူများသားမယားစော်ကားတာလိန်ပြောတာဆဲတာဆိုတာအရဲတောက်တာဒီဘက်ကတအုပ်စုကသူတို့လှုပ်ရှင်တာအကုန်လုံးအဲ့ဒီမှာပြောနေဆုံးနေတာတခါတည်းမှာအခုဘယ်လိုမှမတွေ့ဘူးကပါလာတယ်ကွာရောက်တော့ထုတ်ပြီးတောက်ကြလို့ဩဒီဘက်ကအမဲအုပ်စုကတုပ်လေးပေးနေဖြောင်းလို့ဟိုဘက်ကအဖြူအုပ်စုကလည်းပဲအဖြူအုပ်စုကလည်းပဲကောင်းဆောင်လုပ်တဲ့မောင်တရာကမောင်တရာကဟဲ့ကောင်လေးပင်လင်ခကြီးဟိုဘက်ကန်ဒီဘက်ကန်ကိုးတယ်ဆိုတာကိုးတော့လည်းမဆန်ငယ်ဆန်တော့လည်းမကိုးခင်မှာသိနိုင်တယ်အဲ့တော့လက်ခါကွာစကားတွေပြောနေမယ်ဆာငါတို့မေတ္တာပို့ကြစို့ပရိယွတ်ကြစို့ဩအဖြူအုပ်စုကဟာဒီလေးဘောမှာနေခန္ဓာနဲ့ညာဆိုင်လို့ငြိမ်ငြိမ်လေးဟိသူကသူဘာပြောပြောပြောကြကြတာကိုလုံးမှန်သမျှကြားရင်ကြားတယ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 ်သူနေသူတမတန်ဒိဋ္ဌိဒိဋ္ဌမတန်မြင်လဲမြင်နေမြင်နေကြားရင်လဲကြားတယ်ကြားတယ်ဓမ္မမယ်လို့တို့ဆရာသမားတွေဟောရတာရှိတယ်မြတ်စွာဘုရားကလည်းမလူကြဗုဒ္ဓသုတ်တမ်းမှာကြားရင်လဲကြားတယ်ကာလကြားတယ်ကြားတယ်မှဒိဋ္ဌိဒိဋ္ဌမတန်မြင်လဲမြင်တဲ့ကာလမှာဘာမြင်မြင်မြင်နေမြင်နေမှဟေးသူကသူဘာပြောပြောကွာလက်ခဏလေးလက်ခဏကိုခန္ဓာနဲ့ညာဆိုင်ပြီးတော့ကုသိုလ်ရအောင်မှတ်ကြတော့ဟောငါးပါးသီလဆောက်တည်ကြသောတဏ္ဍကိုရွတ်ကြသောဘုရားကုံတွေပွားကြသောအုပ်စုနဲ့အုပ်စုလေကြီးခန္ဓာလေကြီးပေါ်မှာဒီလေပေါ်မှာစည်းလာတာတခီးတည်းသွားတာချင်းအတူတူဒါပေမဲ့လို့ပရိသတ်ရေတရားရှိတဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်တွေဖြစ်လို့တရားရှိတဲ့ပုဂ္ဂိုလ်ကဘာတွေဖြစ်လို့တတိရှိတဲ့ပုဂ္ဂိုလ်ကကုသိုလ်တွေဖြစ်လို့ပညာရှိတဲ့ပုဂ္ဂိုလ်ကကုသိုလ်တွေဖြစ်လို့တရားတည်းပညာလွတ်ပြီးတော့ဟာလှုပ်ရှင်တာလေးလှုပ်သွားရှင်တာသွားစားရှင်တာစားနေရှင်တာနေအဲ့ဒီလိုဟိုဘက်ကလည်းတအုပ်စုဒီခန္ဓာကိုယ်ပေါ်မှာပဲဖြစ်နေတာကိုယ်တော်လည်းဒီခန္ဓာကဖြစ်တာအကုသိုလ်လည်းဒီခန္ဓာကိုယ်ကြီးပေါ်မှာပဲဖြစ်တာပဲအဲ့ဒီတော့ဒီခန္ဓာကိုယ်ကြီးဇာတိကံကနေပြီးတော့မရဏကံကိုလောခံပြီးတော့သွားနေတာဟိုဘက်ကံကိုရောက်ခံနေပြီဩခုအဖြူအုပ်စုကတော့ကန်းနီးလေးပျော်လေးပဲရောက်တော်မေဟိရောက်တော်မေဟိပျော်တာပေါ့ကုသိုလ်ကောင်းမှုရှိတာလားကိုအရောက်မလို့သေမာမကြောက်လူလေးရောက်တယ်မေသာရေပါတယ်လေအေးကောင်းမှုရှိလျင်သေပွဲဝင်အမှန်မေမကြောက်ပြီသီလရှိလျင်သေပွဲဝင်အမှန်မေမကြောက်ပြီဒါနရှိလျင်သေပွဲဝင်အမှန်မေမကြောက်ပြီဘာဝနာရှိလျင်သေပွဲဝင်အမှန်မေမကြောက်ပြီကန့်ကတ်ခံနေနေပြီကတ်ခြင်းနဲ့ကံကိုကတ်သွားမရဏကံကိုတော့ကတ်မှာကတ်ပြီစေကိစ္စမရှိဘူးငါမှပြည့်စုံပြီပြီဒါနသီလဘာဝနာလိုလေတဲ့မရှိအောင်စူပေါင်းအားထုတ်ထားပြီပြီကန့်ကတ်လေးကြောက်လေးအမဲကောင်ကတော့ဟာကန့်ကတ်ခံနေနေပြီဟောကောင်လေးကန့်ကတ်ကံဟဲကောင်လေးဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဟောသူတို့ကြတော့ကြောက်တယ်အကုသိုလ်လှုပ်ထားတဲ့ပုဂ္ဂိုလ်မရဏတဏ္ဍာသောစောလာတဲ့အခါကျတော့ပြပြီလေနမိတ်တွေကဟာအဲ့ဒီနမိတ်တွေမြင်ပြီးတော့မှမသေးခြင်းဘူးဆိုတော့လည်းမရတော့ဘူးကံကကပ်ပြီးမှမရဏကံကိုကပ်ပြီးခန္ဓာလေးကြီးက
ဒါကြောင့်မို့လို့ဘုရားလောင်းတော့ခတိပန်းလာတယ်လို့သားလေးကအေတုကာရီခမဲတော်မင်းကြီးကိုပြောတယ်ခမဲတော်မင်းကြီးကဌိနအတ္တသူ့ကိုဌိနအတ္တသူ့ဟာသားတော်ဌိနနဲ့ဉာဏ်ကနေလည်းမပြောပါဘူးဘုရားသားတော်တော်လဲတောင်းထဲမှာပဲတရားအထုတ်ပြရသေးတော့ငါသားငယ်ငယ်လေးရှိသေးတယ်အမျိုးသမီးချောချောလေးနဲ့မိဘရလက်ထပ်ပေးပြီးတော့ဌိနဉာဏ်ကဆံမြောင်းမို့လို့လာပြီးတော့ပြောတယ်ကွယ်လက်ခံပါဆိုတော့လက်မခံ အဖေလိုလဲမရဏကန်းဆိုတာပဲချိန်ကမဲ့ဆိုတာဘသူမှမသိရဘူးအဲ့တော့ခမဲ့တော်ဖေဟာသားတော်ပြောမယ်ဒီဇာတိကန်းကနေပြီးတော့သားတော်တို့ခန္ဓာလေးကြီးဟာမရဏကန်းကြီးကိုတပြေးပြေးနဲ့လှမ်းပြီးတော့သွားနေပါတယ်ဖေဟာယတာမိတာတခမဲ့တော်ဖေဟာယတာမိဥပမာပုံဆောင်ပြီးတော့ထင်အောင်သားတော်ပြောရမယ်ဆိုရင်နာဝီကောကရုလေးကိုပို့တယ်ကရုဘုသမားတို့သည် နာဝခရီးတဲ့တင်နာတဲ့ကရုလေကြီးကိုအပရာဒီမာပဲကံမှာအပရံဟိုမှာပဲကံစီတော့နေတရာထလောကဆောင်ပြီးတက္ကလာပို့နေတဲ့ကဲဆိုဧဝံတ္တဗမာထာယုထုအတူသာလျင်မေဇံယုတ်ခန္ဓာကိုဆိုတဲ့ကရုလေကြီးကိုမေဇံနံခန္ဓာ၄စီးသမားတွေတင်နာတာ35နဲ့9ယောက်ကရုလေကြီးကို အဲ့ဒီတော့ခမဲတော်ဗျာဒီလေကြီးကမကြခင်မရဏကံကိုကပ်ပါတော့မယ်ဗျာအဲ့တော့မရဏကံကိုကတ်တဲ့အခါမှာကရုစီသမားတွေဟာကံကတ်တာနဲ့ကိုယ့်အထုပ်ကိုဆွဲပြီးတော့ဆင်းသွားရတယ်လို့သားတော်တို့မှလည်းပဲမရဏကံကိုကတ်တဲ့အခါမှာမိမိကိုယ်တိုင်းလှုပ်ထားတဲ့ဒါနသီလဘာဝနာကုသိုလ်အထုပ်အဖြူထုပ်ပဲဆွဲမှလာတော်မှုသူများသက်သာသူပြည်ကိုသူသားမင်းရဆွဲကလေးမျိုးရဲ့တော့ဖယိုင်ချက်တိုင်းဒုတိယလုပ်င
ကိုယ်တော်ကြီးကလည်းကြီးပေါ်မှာကုသိုလ်ကောင်းမှုနဲ့တူတဲ့ရိတ်ခါကိုတင်သွားမှလာလေသာတော်တို့ဖြစ်လျာဘဝမှာချမ်းသာပါမယ်ဖုရားတရားမို့လို့သာတော်ထီးတယ်နန်းနေကျင်ကနေရှင်မင်းလောက်လာအကုသိုလ်များတယ်ဖုရားတို့ကြသူများသတ်စေအမိတ်ပေးရတို့ကြဖမ်းစေအမိတ်ပေးရနဲ့သာထီးနဲ့နန်းနဲ့မပြောပါဘူးဖုရားအေတုကာရီမင်းကြီးကိုတို့ဖုရားလောင်းတို့ဟာထီးပါလာလူလင်ကရှောင်းနေတဲ့ဇာကမင်းသားရေတရားဆိုကြမ
ကိုနောက်ပါကြောင်းရိခါကောက်သူတော်ယူကြပါကိုနောက်ပါကြောင်းရိခါကောက်သူတော်ယူကြပါဆိုလိုက်ပါ مرنا كنسي ومكاك لما بيتا دي كندا لي دوين يكا تيني مرلا بونيرو يا دار كندا لي جيبو مدانا دي لابونا كوزو كامو يكا لي تيميرو لوكا بيرو دواجا زور مرنا كنغورو كدوما مكاك مكاكا دانا سيما كاكا دانا بابيلا لما مغورو تيني لو يا دار سيما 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 စင်စင်ဆင်းရတာပဲပထမအိတ်ခန်းထဲမှာဒီမကောင်းဖြစ်ပြီဒီမကောင်းဖြစ်တဲ့အခါကျတော့အိတ်ခန်းထဲလူတွေလာလူနာကြီးပါကြီးညာကြီးနဲ့ကျင်းတယ်တဲ့အပြင်ထုတ်တယ်ဟောအခန်းထဲနေအပြင်ရောက်လာပြင်ရောက်လာတော့ဟိုးတဲ့တက်ရဆင်းရတာဒုက္ခဟုတ်တယ်တဲ့လူမမအောက်တယ်ခြားကြသူအောက်ရောက်လာပြီဆင်းလာတာဘာဖြစ်လာလဲတေချာဆင်းသားကြီးရင်နာတွေကောင်းတယ်ကိုစောက်ထားတဲ့တိုင်ဟုတ်တယ်မို့လားကိုစောက်ထားတဲ
ကရင်က 9 သိပြီးထားတာဆိုပါကလေးဆိုတော့သိလားလှုပ်ပုံနေလှုပ်ပုံနေရှင်းနာဖို့ကောင်းတယ်အဲ့ဒါဘုန်းကြီးကသူကျန်းတဲ့မကြီးအိတ်တယ်ဆိုတော့အိတ်ဘူးအဲ့ဒါတကားတဲ့တွေ့ဘူးတဲ့တချို့အဲ့ဒါကရင်မွားနေဖြာဖြာလေးနေအိုးတဲ့ပူတယ်တဲ့မွေရာတွေဖဲတယ်ဘယ်ဟုတ်မှာလို့သေးအဲ့ဒီမွေရာဘုန်းကြီးကျောင်းလှူရမှာကျောင်းလို့ပူတယ်ဆိုပြီးတော့ဖြာနေသိတာ
ဖြာတော့ကဖြာအကောင်းမလုံးနေတဲ့နေညနေဖြာလုံးတဲ့တော်ကြာအညစ်ကြီးတွေထွက်တော်တဲ့ညစ်ပတ်တဲ့ကြီးစံပူဝဲထားတဲ့ဖြာကိုဝဲထားတဲ့ကတိကိုဒီပေါ်မှာလှလှပါပါတရားအောင်လားမတရားတော့တပြည့်ပြည့်နဲ့ဘုရင်တိုင်အခန်းထဲကနေအပြည့်ထုတ်အပြည့်ကနေအိအောက်ရောက်လာဘယ်ရောက်လာလဲအိအောက်ရောက်လာတဲ့အခါအိအောက်ထဲမှာလဲလူမျိုးမကောင်းမှုတဲ့နောက်ဖေးကနေထဲလိုက်တယ်ဟောမိဘုရားကလည်းရောက်သွားတယ်တိ
ဘာမှန်တဲ့ဆရာကြီးတဲ့ဒါငါအိမ်ကြီးငါတိုက်ကြီးငါပြည်စီငါစိတ်ငါရွှေငါငွေဘယ်လောက်ပေါ်နေတာပေါ့တနေ့နေ့တစ်ချိန်ကြီးမတည်ခင်တည်းကအဆစ်စင်ဆင်းလာရတာကိုညံမျက်စီနဲ့မြင်အောင်ကြည့်ပရိသတ်ကြီးတွေ့မှုတယ်ဘုန်းကြီးတို့ခဏခဏတရားတွေကဩတော်ဝေကရောက်ဖို့ကောင်းလားဩခန်းထဲကနေအပြင်ထုတ်လာတယ်အခန်းထဲမှာကြက်လို့တဲ့ဘယ်ဟုတ်မလဲအဲ့ခန်းထဲသေသူတို့မအိရဲဘူးဂျာနေလူကအဲ့ဒါကြောင့်အပြင်ထုတ်တာမယုံလက်တော်ကြီးမေးကြည့်ဒါကြောင့်အပြင်ထုတ်တာအပြင်ထုတ်ပြီးအပြင်ကြတော့လေအိုးတဲ့လူတွေကတက်ရစီရတာနဲ့လူမမလာကြည့်အာနာနဲ့အောက်ချကြသူတွေတဖြည်းဖြည်းနဲ့အောက်ဆင်းရောက်လာလှုပ်ချင်တာလှုပ်တော့ဘယ်လိုမှပြောနိုင်တော့ဘူးဟုတ်တယ်မို့လားအဲအောက်ကနေပြီးတော့နောက်ဆုံးတော့မိဖို့ကြောင့်ကနေရောက်သွားပြီးတော့အမှသိတော့ဆွတ်ထုတ်ပလိုက်တာပဲအဲ့တော့ဘုရားသခင်ပြောချင်တာကခန္ဓာလှေကြီးမရဏကန်းကိုကပ်ရင်ကိုယ်ထုတ်ကိုယ်ဆွဲပြီးတော့ဆင်းရမလားမဆင်းရဘူးလားအေးအဲ့ဒီဆင်းတဲ့အခါမှာအထုတ်ဆွဲမှမားဖို့အရေးကြီးတယ်ဘာမှမားဖို့အရေးကြီးလဲအထုတ်ကများများမရှိနှထုတ်သေးဘယ်နဲ့ထုတ်လဲအမဲထုတ်နဲ့အဖြူထုတ်ဘာနဲ့ဘာနဲ့လဲတမင်ယောဂီတို့ကဒီမှာတရားလာမတဲ့ဆိုတာဘာလာလုပ်နေတာလဲဟမ်လာထုတ်တာလားလာဆွဲတာလားဆွဲလိုက်ကြတာမနေ့ကလာကြတာဆိုရင်ကုံကိုဆွဲဝါတာထုတ်နေ့လေရတဲ့ဆွဲလိုက်ကြတာကုံပြီမလေးပါဆယ်ရီပါဆယ်ရီဟာလားဒီနေ့မှဇီးဆိုင်နေမှာပြောနေပါဆယ်ဆိုအထုပ်ကိုပြောတာပါဆယ်ဆိုတာဘာလဲမင်းသားရဲ့အဲလက်ဖက်ရည်ပါဆယ်ဆိုအထုပ်နဲ့ယောဂီတို့လည်းအထုပ်လာဆွဲတာဘာလာလောက်တာလဲတရားထုပ်ဘာထုပ်လဲအာထုပ်ကြကြားလားယောဂီတို့တရားအာထုပ်တော့လူရှင်တွေကလည်းနေတိုင်းတစ်ခါတည်းချက်ပြုတ်ပြီးတော့လူကြတန်းညာအာအရှင်းကိုပြေးလို့အဲ့တော့အထုပ်ဆွဲမမားဖို့အရေးကြီးတယ်ဒီမှာဆွဲနေတာကုသိုလ်ထုပ်ကြီးဘာထုပ်ကြီးလဲအဖြူထုပ်ဘာထုပ်လဲမင်းသားเออเซงงานนี่ดิอะทุซ้วยมามาบ่ก็ตลอดอายีจี้เด้เนาะเออกูทุบท้าได้อะทุเว้ยกูซ้วยมาตูเมียทุบทวาซ้วยโลย่ะล่ะไม่ย่ะกูกูทุบกูซ้วยมาตูเมียทุบทวาซ้วยโลไม่ย่ะกูกูอะทุบท้าได้อากุโตโตอเมโตจี้ทุบท้าได้โอกาไม่ตีกินไอ้อากุโตอเมโตจี้ตูทุบเนี่ยงาตวาแลเมโลย่ะล่ะเบลุลุย่ะมาแลกูทุบกากูหน้ามาจี้ดากว่ากูซ้วยบ่ดิโลมุล่ะငါအကုသိုလ်အဖြူထုတ်ကြီးကိုသူ့အမေရှင်းလို့အမေကအကုသိုလ်လုပ်ထားတယ်ကဲတားအကုသိုလ်လုပ်ထားတယ်အမေထုတ်နဲ့တားထုတ်နဲ့လဲမယ်ဆိုတော့ကရလားအမေလုပ်တာအမေကအမေထုတ်ထားတာပဲတားလုပ်တာတားကတားထုတ်ထားတာပဲဒီလိုမို့လားအတေကန်ကြီးကိုထုတ်ကိုပိုက်ပြီးဆင်းရမှာပဲဒါသဘောပေါက်ဖို့အရေးကြီးတယ်ဟုတ်တယ်မို့လားအဲ့ဒါဒီနေ့ဆုံးတဲ့ကဆုံးမာရီမနေ့ဆုံးအာယုဆုံးနေ့ဆုံးအချိုးဝဲရေမိဒါနလှူတဲ့ပုံကိုယ်လေးဒါပါလုပ်နေတာတော့ဆိုဒါနထုတ်လားထုတ်နေတာဘာလာလုပ်နေတာလဲเออไอ้ดีทานะตัวကိုจ้องခံပြီးတော့ယောဂီတို့ကအခုဒီမှာวิปัสสนาภาวนาတွေလုပ်နေတာဒီလိုမို့လားเอဒီနေ့ซ้นลุเดซ้นลุရှင်นี่ชูเบ้ลุเดลุရှင်นี่แลเวดิขันธ์4บอมาน้าเลยเอาပြောมั้ยปริยัติยိတ်ขาตินနေတာบ่ลุနေတာยိတ်ขาဆိုတာอထုပ်ပဲสาเปเมียมาทานันปาฏิยามุฏฐมันทานันอุสุกัตตะเมกทานันมุขขวรังทานันมุขขวรังเนဒါနအထုပ်ပဲသီလအထုပ်ပဲဘာဝနာအထုပ်ပဲအထုပ်ဆိုတာရိက္ခာပဲဒါနဟာရိက္ခာတုပ်ပဲဒါကြောင့်တို့တရားလေးကောင်းစေပေးရတယ်ခန္ဓာလှေတွင်ရိက္ခာတင်ဘာတယ်လဲမရိက္ခာအေးကိုရိက္ခာကိုတင်ပြီးတော့မရဏကံစီကိုဥတည်ပြီးတော့လောနေတာကံစင်ရင်ကိုထုပ်ကိုဆွဲပြီးတော့သွားကြမယ်ဖရာဒါကြောင့်မို့လို့သားတော့ထီးနဲ့နန်းနဲ့ကျင်းကန်းနဲ့မပြောပါရစေနဲ့တော့တော်တဲ့တောင်းတဲ့မှာပဲသားကိုတရားကျင့်ဝင်ပေးပါလို့ဖရာလောက်တော့ဟတ်တီပါလလူလင်းကရသေဝေဖို့လို့ခမဲတော်ဧသူကားတွေမင်းကြီးထာမခွင်တောင်းတဲ့စကားကိုယူပြီးတော့ဒီနေ့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဟောတဲ့တရားဒီခန္ဓာလီတွင်ရိက္ခာတင်ပါတရားလဲဆိုလိုက်ပါဒါနာပြုတာခန္ဓာမှာရိက္ခာတင်လိုက်ပါသီလဆောင်ကခန္ဓာမှာရိက္ခာတင်လိုက်ပါဘာဝနာပွားကခန္ဓာမှာရိက္ခာတင်လိုက်ပါရိက္ခာပါမှာနောင်ဘဝခေါင်ကနေရမှာ
Yekamapa Bandara Miena Ngeyama Yekamapa Bandara Miena Ngeyama Khanda Lidwin Yekate Nese Bhulopa Khanda Lidwin Yekate Nese Bhulopa Siddhi Dome Ayanda Mobode Nagisa Bhadido Tena Dabe Dukhayan Dusana Eta Dhamengino Bodhina Aranda Sudayam Bukhayan Dunaimimim Gorama Payashindi Aizabhadido Dangarayim Baya Bhyabhyan Dadantika Yusoye Hoja Ado Ayanda mo khana liru ye khate lu ami peta de dhamma gata de dana ro mya go me miya nga di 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 do do da ga da ga ma rui di se ma se chin chan nai ja ba de iya ne phi kao ga ma tui ho cha ro mu ke ba be bi te na tho do si bu dhamma da na dhamma ta wa na ba wa na me ya pa vya kari ya ku so tu chao ta vi chwe me au tong lo so go no dana ti ya na yao la pa vya swa do di Aida the Mingi no Mimido at the Aloshi and Dona Ado Aida Mingala Jedi Piaviadoni Pidunya Goni Shiwe Dukayan Du Yanega San Neva Yaljadi Bawa Dayao Seishwe Lanwe Janya Mama Janya Dada Shido Muna India Baze Gongadi ก็ยินดีต้อนรับอัญญาวิไลจาตุไลโซอิตัมเมปุญญังไนบานัตตะวิสัยโยอดุชินพยาตะบิโดมะติกังโกละกังกันอิโจตยาโกละกังยงจีญะภาคงนี้ผิดล้วย Dharana ko Dhaumane Ngābhāta Dīlāra miyato ko Shibhāta Dīlāra miyato ko Jinto Khanyu Saudibhili Ito Chamyeye miyaye Jaundai dvenaye Daya Allah Atauye Nidya Gouda Yahan Dhamane Yogi Dura Zidoi Dilago Tamarigo Binya Goudogo Ayom Yuye Alushye Atididoga Ayong Zwan, Ne Zwan, Acho Bwede, Ye Mi Adwe, Nawa Gama, Aluro Ngwe Miago, Serena Dona, Biatan Yue, Luran Bae, Shempeya, Ikang Muro Jao, Dibido Miadi, Onateye Dukhavei Keweyama Bideibhango Lemyandwa Yaupazeda Shemyaphaya Yeneyakhu Pyupyudamya Kudalai Apobhagago Anandakaiwem Jesurashim Mige Pagendu Alaga Sayadakhe Jesurashim Alaga Yemi Dhani Asoyami Alaga Nadu Dhani Dajami Alaga Ngaye Dhani Yamami Alaga Ijao-dai-nai, Kau-shau-yue, Nijagun-da, Jau-zau-na,
سيدي زونا اين زونا تان زونا ميو زونا يوا زونا دو زونا داو زونا نادنا دو زونا سدو مهاري داورينا สาชิกุโลนัมยานะกานัมบ้องโตอะละกาอะเตยบวะกาตอสะเขกุโลมีหองบาหองบัวหองบัวหองเสหองมิวหองปุคคโกบ้องโตอะละกาเยคูบวะ นาย ตอสะ၍บวรธรรมยาวชวยตวาจะกุโลสวยเมียญีอโกมောင်นะมะไม่สวยติงหะอสัชชิโตปุคคโกบ้องโตอะละกาญาญะบาสิอัญญะเวอิ อลุงสงกุงตวินิยทุกขิตาทุกขิตาตัตวะอนันตะโตติกุโตชินกามุชินผิดจักกุงตตะบี้ดอมายอิเสวิตาอะญะโก ยาจะกุนีဖြစ်၍วามยอกลูมอตาดุตาดุหุขอสุไนนีชี้จะบาสิกุนดออาลองจาจาตะเมียอะเมียอะเมียอะเมียยูราหุจะบากุนล สาธุสาธุสาธุอาลองญาญาตะเมียอะเมียอะเมียอะเมียยูราหุจะบากุนลาสาธุสาธุสาธุอาลองญาญาตะเมียอะเมียอะเมียอะเมีย ยุราหุจะบากุโลสาธุสาธุสาธุ